တပီပင်ကျွေးရကညီအောက်ရောက်သွားတဲ့အိမ်တွေနဲ့ပြောင်းဆုံးသွားတဲ့ကား28စီးအကြောင်းကိုဖရီးအိုဖိုင်လေးနဲ့တင်ပြပေးလိုက်ပါတယ်ဗျာ။အားလုံးပဲမင်္ဂလာပါဗျာ။မြန်မာ Country Knowledge Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျာ။高，高冷来着，叫你来呀。你哪里？你哪里？哎呀，张家，都是穿的嘛，对嘛咋的？哪里？别人都装嘛，那边不好。我都没有。啊，当兵的。